နိုင်ငံရေးကျင်းသားဟောင်းများကလာမယ့်ဒီဇင်ဘာလမှာပြုလုပ်မယ့်ညီလာခံအတွက်အစည်းအဝေးပွဲတစ်ခုကို M3 စားတောက်ဆိုင်မှာအောက်တိုဘာ21ရက်နေ့နေ့လယ်တနားရီကကျင်းပပြုလုပ်ခဲ့ကြပါတယ်။ဒီပွဲကိုကျန်ရှိနေတဲ့နိုင်ငံရေးကျင်းသားဟောင်းများလွတ်မြောက်ရေးနဲ့လူမှုဘဝမြင့်တင်ပေးရေးမြန်မာလူ့အခွင့်အရေးဖွံ့ဖြိုးတိုးတက်စေရေးနဲ့အမျိုးသားပြန်လည်တည်မြဲရေးဆိုတဲ့ရည်ရွယ်ချက်တွေနဲ့ကျင်းပခဲ့ကြတာဖြစ်ပါတယ်။ပညာရေးတွေငြိမ်းချနေတယ်။တချို့တို့ဆိုရင်ဟို9တန်း8တန်းနဲ့ထောင်ထဲရောက်သွားတယ်။ပညာမတင်လိုက်ရဘူး။တချို့တို့ဆိုရင်တက်လို့ဘွေးမရဘူး။ဘိုင်းသာဖြစ်နေတယ်။ဒါကြောင့်မလို့ပညာမတတ်ရင်အခုလို့ပညာခကြီးမှအလောက်ကိုင်းနဲ့ရှားပါးမှဖြစ်ပါတယ်။ဒါကြောင့်မလို့သူတို့ပညာတွေကျွန်တော်တို့ပံ့ပိုးပေးရပါလိမ့်မယ်။ကျန်းမာရေးတွေစောင့်ရှောက်ပေးရပါလိမ့်မယ်။ဒီလုပ်ငန်းတွေကိုဆောင်ရွက်ဖို့အတွက်နိုင်ငံရေးအကျဉ်းသားများကော်မတီရလေပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်။အဲ့ဒီနိုင်ငံရေးအကျဉ်းသားများကော်မတီကမိမိကပါဝင်ညီမာတွေမိမိနဲ့စောင့်ဆောင်ညီမာတွေဆိုရင်နောက်အစီအစဉ်မှာကျွန်တော်တို့ဆန္ဒမဲလေးတွေမိမိကိုယ်တိုင်ပေးရောက်လို့ဖြစ်နိုင်ငံရေးအကျဉ်းသားဟောင်းများအထောက်အကူပြုရေးအတွက်ငွေလူဒန်းမှုတွေကိုလည်းပြုလုပ်ခဲ့ကြပါတယ်။မလွတ်မြောက်ပဲကျန်ရှိနေတဲ့နိုင်ငံရေးအကျဉ်းသားဟောင်းများစီးရင်ကိုအတိအကျသိရဖို့အာဏာပိုင်တွေနဲ့ပူးပေါင်းကစီးရင်ကောက်ယူနေပြီးမကြာခင်အချိန်တွင်နိုင်ငံတော်ကိုတင်ပြဖို့ရှိတယ်လို့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ချုပ်ကဟိုမြင့်ဝင်းမောင်ကပြောဆိုလိုက်ပါတယ်။ဒီပွဲကိုနိုင်ငံရေးအကျဉ်းသားဟောင်းများပါဝင်နိုင်ငံရေးပါတီတွေနဲ့အဖွဲ့အစည်းအသီးသီးကလူဦးရေ150ခန့်တက်ရောက်ခဲ့ကြပါတယ်။ကျွန်တော်ညီလာခံကျင်းပမယ်ဆိုတာကညီလာခံမှာကျွန်တော်တနင်္ဂနွေလောက်မှာရှိတဲ့နိုင်ငံရေးအကျဉ်းသားတွေပါဝင်ရမယ်။ပါဝင်စေရမယ်။ကျွန်တော်လိုအပ်ချက်တွေကိုယ်ယူမယ်။ပြည်သူတွေအတွက်လိုအပ်ချက်တွေကိုယ်ယူသွားမယ်။အကြောင်းအရာတရားအနေနဲ့ရရှိဖို့တောင်းရမယ်။ညီလာခံအဓိကလုပ်တဲ့ရည်ရွယ်ချက်ကတော့တို့နိုင်ငံရေးကျင်းသားဟောင်းတွေဆိုတာကတိုင်းပြည်အတွက်နိုင်ငံရေးအတွက်လုံးဆောင်ပြီးထောင်ချခဲ့တဲ့လူတွေအဲထောင်ချခဲ့တဲ့လူတွေဆိုတဲ့အတွက်ကြောင့်မလို့တိုင်းပြည်အတွက်ကောင်းကျင်တဲ့စိတ်ဓာတ်တွေလူတိုင်းမှာရှိတယ်။ဒါကြောင့်လည်းနိုင်ငံရေးလုပ်ပြီးထောင်ချခဲ့တာ။ဒါကြောင့်မလို့အဲ့ဒီရည်ရွယ်ချက်တွေစေနာတူတဲ့လူတွေကိုစုစည်းမယ်။စုစည်းပြီးတိုင်းပြည်ကောင်းဖို့အတွက်တိုင်းပြည်မှာလောကပါလာတရားတွေထွန်းကားဖို့အတွက်တစ်ပတ်လုံးကဝိုင်းဝန်းသူတွေနဲ့ဆောင်ရွက်မယ်။သူတို့ရဲ့လူမှုဘဝတွေမြင့်တင်ဖို့အတွက်ဝိုင်းဝန်းဆောင်ရွက်ပေးမယ်။အများအားနဲ့ဆိုရင်ဖြစ်ကိုပြရမယ်ဆိုပြီးတော့အများပါဝင်ဖို့အတွက်ဒီလူကျွန်တော်ရဲ့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့ချုပ်ကပတ်စည်းရဲ့လုပ်ငန်းကိုဆောင်ရွက်တာပါ။ဟုတ်ညီလေးပြောတာကနိုင်ငံရေးအကျဉ်းသားဟောင်းများအစည်းအဝေးပြောတာပါအစည်းအဝေးကိုကျွန်တော်တို့ကစကောက်ပြီတထောင်ကြီးကိုအာလာဘန်ဒီကိုမင်းများစုံစမ်းပြီးထောင်ကြီးစစ်စစ်ကောက်တော့မှာကျန်လာဘလူးကျန်လဲပုံမှန်ဘလောက်ကဘလူးကျန်လဲပုံမှန်ဘယ်ပုံမှန်တွေကဘလောက်ကျန်လဲတော့သူကြီးရကောက်တော့မှာကောက်လဲကောက်နေပြီအဲ့တော့ကိုကျင်းမမနေလာကမှာအဲ့ဒီအတိအကျစင်းကိုပေါ်ပြနိုင်မယ်လို့အာမကြခင်ကိုပေါ်ပြမှာမကြခင်ကိုကျွန်တော်တို့ကနိုင်ငံတော်တင်ပြမှာနိုင်ငံတော်သမားကြီးကိုကျွန်တော်ဒီလူတွေနိုင်ငံရေးအကျဉ်းသားတွေဖြစ်ပါတယ်ကြံနေသွားသေးတယ်မြန်မြန်လုပ်ပေးပါဆိုကျွန်တော်တောင်းဆိုမှာပါ